ဘရာဇီးလ်သားတွေဆိုတာအစံပါဒေသတွေနဲ့အတူပဲလပတဲ့ကစားဟန်ရှိပြီးတော့သူတို့ရဲ့တုံမတူတဲ့ကစားဟန်ကပရီးမီးယားလီဂ်လိုကြမ်းကြမ်းတန်းတန်းကစားတဲ့နေရာမှာအနုပညာမြောင်းနေခဲ့ကြပါတယ်ပြောရရင်စစ်ပွဲထဲမှာကပြနေတဲ့ဒေါင်းတွေလိုပဲဘလောက်ကြမ်းကြမ်းသူတို့ရဲ့အနုပညာကိုကြီးစံနေမမှန်ခဲ့ကြပါဘူးဂျူနေဟွန်ကဆက်လို့ဖိုင်နယ်တင်ညိုတို့အထိပရီးမီးယားလီဂ်မှာဘရာဇီးလ်တွေ
ပြီးတော့ပရီးမီးယားလိဂ်ရောက်စေအကြီးဆုံးဘရာဇီးသားလည်းဖြစ်ပါတယ်။မန်ယူတို့အတွက်ကတော့မာတစ်နောက်ပိုင်းပထမဆုံးDMကစားသမားခေါ်ယူမှုဖြစ်ပြီးတော့ဘရာဇီးသားတွေမန်ယူမှာတစ်ခေတ်ပြန်ထားတော့မလားစောင့်ကြည့်ကြရလဲရှိသွားပါပြီ။မန်ယူတို့ပေးလိုက်ရတဲ့ပြောင်းရွှေ့ချက်အားကက်စမဲရိုရခဲ့တဲ့ဖလားဆက်ရှစ်လုံးနဲ့ရှင်မပြောတာပဲလက်ရှိကမ္ဘာအကောင်းဆုံးကွင်းလှည့်ခန်းစစ်ကစားသမ
ကျွန်တော်တို့ကတော့ဒီကစားသမားကအသံထည့်ပြောင်းရွှေ့ခြင်းရှိပါတယ်2018ခုနှစ်ဇူလိုင်လကတည်းကအခုချိန်ထိကြိုးကြရွေးနောက်တန်းမှာလာသမျှအလုံးပုတ်ထုတ်နေရတဲ့ဒီကစားသမားကပရီးမီးယားလိနဲ့ချန်ပီယံလိဂ်ဖလားတို့ကိုပါယူပေးပြီးပါပြီကြိုးကြတော့ဒွဲပရီးမီးယားလိမှာစုစုပေါင်း130ဘောပွဲထုတ်ပေးခဲ့ပြီးဖြစ်ပြီးတော့ကာကွယ်မှုအကျဉ်း300ကျော်နဲ့ကလင်းရှိ66လေးကျင်းရရှိထားပြီးဖြစ်တယ်လို့ရွ
ဒီကနေ့ကျွန်တော်တို့ကတော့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 ဒီကနေ့ကျွန
Premier League နဲ့မဆိုင်မဲ့အတွေ့အကြုံရှိ Brazil သားဆိုရင်လည်းမမားပါဘူး Premier League မှာကလပ်အသင်း၃သင်းနဲ့အတူပွဲရ 155 ပွဲအတွင်း48ဂိမ်းဖန်တီးမှုလုပ်နိုင်ခဲ့တာဖြစ်ပါသေးတယ်။ဒီဟာသည် Japan ဂျီရိုနဲ့ပဲအထိရောက်မယ်ဆိုတာစောင့်ကြည့်ကြရတော့မှာဖြစ်ပြီးတော့ Champions League လည်းကန်ပူးတော့မှာဖြစ်ပါတယ်။အာဆင်နယ်တို့မန်စီးတီးစီကနေဂျေဆုကိုခေါ်ထားတဲ့ပြောင်းရွှေ့ခြင်းယူရို52.5အနှစ်သန်းဖြစ်ပြီးတော့ Premier League ရဲ့9ရောင်မြောက်ဈေးကြီးဆုံးဘရာဇီးသားလည်းဖြစ်ပါတယ်။ရင်းနှီးကတော့တိုက်စစ်မှုမရှိတဲ့အသင်းမှာအရန်တိုက်စစ်မှုဖြစ်ခဲ့တဲ့ဒီဘရာဇီးသားလေးဟာအခုတော့ဒိုကြီးလိုလိုအာရီပရိသတ်တွေမြောက်စားတာခံနေရပြီလည်းဖြစ်ပါတယ်။ အပေါ်ကကစားသမားတွေနဲ့မတူတာကဒီဘရာဇီးသားကချန်ပီယံလိဂ်ကနေယူရိုပါလိဂ်စင်ကစားတာပဲဖြစ်ပါတယ်။ဒါတွေအားလက်ရှိချိန်ထိပရီးမီယာလိဂ်ရဲ့ဈေးကြီးဆုံးဘရာဇီးသားတွေဖြစ်ပြီးတော့တန်ဟန်ကတုံးတာအန်တိုနီကိုခေါ်ပြခဲ့ရင်ဒီထဲမှာဈေးကြီးဆုံးဖြစ်လာနိုင်ပါတယ်။ကတုံးကတဖက်လက်နဲ့မန်ယူကိုအိုင်းအက်စ်ဘီအသင်းဖြစ်အောင်လုပ်နေပြီဖြစ်ပြီးတော့မကြခင်မှာပဲမန်ယူဟာလည်းပြန်